တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animas Anime ကနေပြန်ကြိုးလိုက်ပါတယ်ဆောင်းရက်နဲ့ဆက်ပေးမယ့် Anime ကတော့ Kaiju Number 8ရဲ့ Episode 40ပဲဖြစ်ပါတယ် Okay ရလားစီနီယာတွေ့လားငါရှင်းနိုင်သေးတယ်ကွာ Ichikawa ငါကို Q မဆိုင်နဲ့မင်းမဆက်လို့လိုက်ကျွန်တော်ကူညီပေးမယ်လေအေးဒါဆိုရင်လည်းဆက်ပြီးကူညီကြစို့ Ichikawa နဲ့ Kafka ကိုဂုံပိုးခြင်းဆက်ထွက်လာကြကဟမ်ဒီကောင်တွေကဟာတာပဲမြင်းမြန်လန်းချောင်းကိုမင်းစီကိုအပ်လိုက်ပြီးမင်းရဲ့ဝတ်စုံအစွမ်းကိုအသုံးချငါကအပေါ်ကနေကူပစ်ပေးမယ်တစ်ဖက်မှာတော့ Shino Miya က Kaiju တွေကို share တီးနေခဲ့ကနောက်ဆုံးကျတဲ့ခိုက်ကျုကိုပါဖောက်ခွဲပြီးရှင်းပြလိုက်တာကြောင့်ဒုတိယဆင့်ဖြစ်ဆိုမှုလည်းပြီးဆုံးသွားခဲ့တယ်ဒရုန်းလေးကိုပြန်သိမ်းပြီးဒဏ်ရာရတဲ့သူတွေကိုကူညီပေးဖို့အမိန့်ပေးလိုက်ရမလားအေးထင်တာထက်တောင်မြန်မြန်ပြီးသွားတာပဲရှီနိုမီယာကဒီဘွဲမှာလက်စွမ်းပြသွားတယ်အကြောင်း30လောက်ထွက်ရမယ်ထင်နေတာအကုန်လုံးအောင်မြင်ပြီးတန်ရရတဲ့သူကလည်းအနှဲငယ်ပဲအခုလိုရလက်ကသူမရဲ့ဆွမ်းဆောင်မှုကြောင့်ပဲတကယ်ကိုဒရိုက်တာရှီနိုမီယာရဲ့သမီးပိသားပါတယ်သူမကဒီတိုင်းပြည့်ရဲ့ပျော်လင်းချက်လင်းအောင်ဖြစ်လာမှာပါအောင်မြင်အောင်လုပ်နိုင်ခဲ့ပြီးအခုတော့ကဖကာကိုဟားတိုက်ပြီးအိမ်ပြန်ရမယ်အဲ့အချိန်မှာပဲခိုင်ကျူနံပါတ်9ဂျိုးတက်ထွက်ပေါ်လာခဲ့ကရှီနိုမီယာကိုတိုက်ခိုက်လိုက်တာကြောင့်ထိသွားခဲ့ပြီးတည်ဆုံးနေတဲ့ခိုင်ကျူတွေပါပြန်ရှင်လာလို့အကုန်လုံးလည်းအန်အောလောက်ခဲ့ကြတယ်ဟာဘာဒီဖြစ်နေတာလဲလောလောဆယ်ဒီကနေထွက်ကြဆုပ်စီနီယာရှီနိုမီယာလည်းသူမရဲ့ဒဏ်ရာကိုဝတ်စုံနဲ့ပြန်ချုပ်လိုက်ပြီးဒီကောင်ကဘာလဲလှုပ်နိုင်သေးတာပဲဟမ်ဒီကောင်ကစကားပြောနိုင်တာလားခိုင်ကျူဖြစ်နေတာတောင်အသိဉာဏ်ရှိနေတယ်သူ့ကိုတေချာလေဝါစားလိုက်ငါသားကြီးထပ်ပြစ်လို့ထိသွားခဲ့ကရှီနိုမီယာစီမှာပြင်းထန်တဲ့လက္ခဏာတွေပြနေတယ်ဘာဖြစ်တာလဲမသိရသေးဘူးဒါပေမဲ့တေသွားတဲ့ခိုင်ကျူတွေကပြန်ရှင်လာနေတယ်ခိုင်ကျူလည်းပြောက်ကွက်သွားခဲ့ပြီးအခုလိုပြန်ရှင်တဲ့အစွမ်းကသူတို့မှမရှိဘူးလေဖြစ်ဆိုသူအားလုံးရဲ့ဒိုင်းကစနစ်ကိုဖွင့်လိုက်ပါဒရုန်းနဲ့လွတ်ပြီးအချင်းတွေကိုရိုက်ပြပေးခိုရှိနာငါနဲ့လိုက်ခဲ့ပြန်မဲဝင်နေအားလုံးဘေးလွတ်ရောက်ကိုရှောင်ကြပါဘာလို့ရှောင်ရမှာလဲဒီကောင်ကိုမရှင်းနိုင်ရင်လူရဲ့အများကြီးတိတ်ကုန်လိမ့်မယ်ရက်လို့မဖြစ်ဘူးစပီးတိုက်ခိုက်ရမယ်ဆက်တိုက်ဖို့လို့တော့ခိုင်းကျူတိုက်ခိုက်မှုကြောင့်ထိသွားခဲ့ကရှီနိုမီယာလည်းအတိတ်မှာတခင်မလေးဆမေဘွတ်အောင်တဲ့တရင်ကိုသာတခင်ကြီးတီးသွားရင်အယံမသာသွားမှာပါဒီလောက်အောင်မြင်မှုနဲ့ကျင်းတဲ့နေရင်သူများနောက်မှာကြံ့နေခဲ့လိမ့်မယ်ဒီနိုင်ငံရဲ့အနာဂတ်ဖြစ်အောင်ဆက်လုပ်ပါတည်သွားတဲ့နေမေအတွက်ရောပဲပေါ့ရှီနိုမီယာလည်းသူမအဖေကြောင့်တပိတခိုက်ဖို့လုပ်ခဲ့ပေမဲ့သူပဲခံနေရကခိုက်ကျူလည်းပြန်ကောင်းသွားတာကြောင့်အစွမ်းနဲ့တခိုက်ဖို့လုပ်တယ်အဲ့အချိန်မှာပဲကဖ်ကာရောက်လာခဲ့ကစူးစခဲ့တာပဲကလေးမဟမ်ဘာလို့လုပ်တာလဲကဖ်ကာလည်းခိုက်ကျူနံပါတ်8ပုံစံကိုပြောင်းလိုက်ပြီးမင်းရဲ့ကြီးစုကြောင့်အလုံးဖိကင်းခဲ့တယ်ကျန်တာကိုငါစီကိုအပ်လိုက်တော့ဟမ်နင်ကခိုက်ကျူလားငါရဲ့အကြောင်းကကွယ်တက်ဖွဲ့ကိုမပြောပါနဲ့နော်ခိုက်ကျူပြစ်လိုက်တာကိုကာပေးလိုက်ပြီးငါရဲ့အကြောင်းကိုနောက်မှရှင်းပြတော့မယ်အခုဒီကနေထွက်ပြေးတော့နောက်ထပ်ခိုင်ကျူတကောင်ပေါ်လာတာလားဟာဒရုန်းတွေကပောက်ခွဲမှုကြောင့်ပျက်စီးသွားလို့ရုပ်တန့်ကိုမြင်ရဖို့ခက်ခဲလိမ့်မယ်သူရဲ့ခံနိုင်ရည်က 9.8 တောင်လားမဖြစ်နိုင်ဘူးတိုင်းတားတဲ့ဆက်ကပြတ်သွားတာပဲနေမှာတကယ်ဆိုရင်တော့တမိုင်းဝင်မှာခိုင်ကျူကြီးစားပဲကက်ဖာကခိုင်ကျူအစွမ်းနဲ့ထုတ်လိုက်တာကြောင့်ခိုင်ကျူလည်းပောက်ခွဲပြီးလစ်သွားခဲ့တယ်တသည့်ရှိရင်ပြန်ရှင်လာစမ်းစတာနော်တော်သေးတာပေါ့ဘေကင်းလုံးဝမ်းသာပါတယ်ဒါပေမဲ့ကိုကိုလည်းကူဆိုင်အောင်လေအချီကာဝါရောက်လာတော့တစ်ချက်ကျွေးလိုက်ပြီးဘလို့တွင်ပြောင်းလိုက်တာလဲအချီနေကြောင့်ပါကွာရှီနိုမီယာလည်းဒဏ်ရာတွေကြောင့်မိလဲသွားခဲ့ကညနေကျတော့မီနာတို့လည်းအိမ်ထဲကိုရောက်လာခဲ့ကြတယ်ဒါကဘလို့ဖြစ်တာလဲဒီအချင်းတွေကိုမြင်မှုနေတယ်လို့ပဲရှီနိုမီယာတို့၃ယောက်စလုံးနဲ့စကန်စီကိုပြန်ရောက်ပါပြီတော်သေးတာပေါ့ကွာခုဆိုရင်ဖြစ်စသူအလုံးကိုကောက်ကွယ်နိုင်ခဲ့ပြီရှီနိုမီယာကတတ်မှာပဲဒီလောက်ထိတော့မလုပ်နိုင်တော့ဘူးခိုင်စုတွေပြန်ရှင်းလာတာနဲ့ပောက်ကွဲထားတဲ့နေမြေကငါတို့နားမလည်ရတယ်ရှိနေတယ်အခုဖြစ်ရက်ကလုံခဲတဲ့၃လလောက်ကအဖြစ်ပြက်နဲ့ဆက်နေမှုရှိနိုင်တယ်စေးုံရောက်တော့ကက်ကာစီကိုမီနာရောက်လာခဲ့ပြီနင်တို့နှစ်ယောက်ကရှီနိုမီယာကိုကယ်တင်ခဲ့တယ်လို့ကြားတယ်သူမကိုကယ်တင်ပေးလို့ကျေးဇူးပါမီနာပြန်ထွက်သွားတော့အဖွဲဝင်ဖြစ်မှပဲသူမကိုစကားသွားပြောတော့မယ်ခိုရှိနာလည်းစေးုံတက်နေတဲ့ရှီနိုမီယာစီကိုရောက်လာခဲ့ပြီးပြန်ရှင်လာတဲ့ခိုင်ကျူတွေအကုန်လုံးကိုရှင်းပြီးပြီးအတီးကခိုင်ကျူကိုမင်းရှင်းလိုက်လို့ဘေးကင်းသွားတာလေရှီနိုမီယာလည်းတူဝေသွားပြီးဘာလဲမင်းမဟုတ်ဘူးလားဟုတ်ပါတယ်တမီပဲရှင်းပြလိုက်တာညာဘက်မှာတော့တွိုင်လက်ထဲကခိုင်ကျူနံပါတ်9ကသတင်းနားထောင်နေရင်လူသားပုံစံပြောင်းသွားခဲ့ပြီးခိုင်ကျူရှင်းလင်းရဲ့အဖွဲဝင်အစ်ပုံစံနဲ့ကက်ဖကာရဲ့ဘော်လာတွေကြောက်ကိုရောက်လာခဲ့တယ်အစုံတိကျရှိပေးခဲ့ကြလို့တကယ်ကျွန်တော်အလုံးကထူပဲကျေးဇူးတင်ရှိပါတယ်